ne rosi me malo yo yo le soro me ne si lu ma mi an su mya su a ne bi kana ye mya le kan gon ne bi che de ne ke ya bi bo o me ne si je yan la ro u so bi nen tho ba le ဇလန်းလေးရစသိမ်းမလားမစိတ်ဝင်စားဘူးကောင်းပါဘောအဲ့ကြားလေခွာရောနင်းနေငါလည်းနှစ်ယောက်แท้ကတယောက်ပဲရှိမှာအဲ့တော့နင်းစီတို့ဘသူကပို့ပြီးတော့ပိုင်ဆိုင်တဲ့နေဆိုတာကိုရေချင်းကစကားပြောလိုက်အဲ့ရောကြောက်ဒီမှာတက်နေနင်းနေငါနေ one by one ရေချင်းစားမယ်ကွာမင်းနိုင်ရင်မင်းတို့ပြတ်ခေါ်ပါလေမနိုင်ရင်တော့ဘောပေါက်ပါလေ
撒了呀。